Hi everyone, welcome back from Alifami Channel. အားလုံးပဲမင်္ဂလာပါ Alifami Channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Teacher Krista ပဲဖြစ်ပါတယ် Teacher တို့ဒီနေ့မှာလည်း Headway Intermediate စာအုပ်ကိုတုံးပြီးတော့အင်္ဂလိပ်စာလေးလာနေတာ Unit 5ကိုရောက်သွားပြီပေါ့နော်အဲ့ Teacher Unit 5မှာဒီနေ့လေးလာရမယ့်အကြောင်းအရာလေးက reading and listening ပေါ့နော် so category က Teacher တို့နှစ်ခုပေါင်းထားတဲ့ reading ပါမယ် listening ပါမယ်ပေါ့နော်အဲ့တော့ဒီမှာ Teacher တို့အဓိကအဖြစ်တော့ဖတ်ရမယ်ပေါ့နော်နားထောင်ရမယ်ပြီးလို့ရှိရင်အဲ့တော့သူ့ရဲ့ဖတ်ရမယ့်ဟာလေးက sorry share ရဲ့ unit လေးကဘာလေးလဲဆိုတော့ the philosophy of purpose အဲ့လေ the philosophy of purpose so philosophy ဆိုတာဘာလဲအတွေးခေါ်ဟုတ်တယ်နော် purpose ဆိုတာဘာလဲဆိုတော့ share ဒီမှာပုံမှာပြထားတဲ့ဒီကြားထဲမှာပါတဲ့ကျောင်းစလစ်ခဲတွေကိုဘာလို့ခေါ်ရလဲဆိုတော့ purpose လို့ခေါ်တာဟုတ်ပြီနော်အဲ့ the philosophy of purpose ဆိုတော့ကျောင်းစလစ်ခဲတွေရဲ့နီးရမှာဒါမှမဟုတ်ရင်အသွေးခေါ်ပေါ့နော်ကျောင်းစလစ်ခဲနဲ့ဆိုင်နေအသွေးခေါ်တခု okay အဲ့တော့ပထမဆုံး number 1လေးမှာ share တို့ look at the photo of peppers in a glass jar ဒီမှာဖန်ကွက်တော့ပေါ့နော်ဖန်ကြရားထဲမှာရှိရဲ့ဒီမှာ pepper တွေထည့်ထားတယ်အဲ့ pepper တွေကိုပုံကိုကြည့်မယ်တဲ့ is that jar full ဒီ jar ကပြည့်နေသလားတဲ့Okay ဒါလေးကို share တို့ share ဖြေမပြဘူးပေါ့နော်အဖြေကဒီနောက်ထဲမှာပါမှာမလို့ကြောင်းသားရင်းနေနဲ့ကိုယ့်စာကိုစိတ်ထဲမှာရှိတာကို video လေးခဏ pause လုပ်ပြီးတော့ဖြေကြည့်ပေါ့နော် is that jar full Okay အဲ့တော့ဖြေပြီးသားပြီလို့ထင်ပါတယ်အဲ့တော့ share တို့နောက်တစ်ခုကိုသွားမယ်နောက်ခု share တို့ဘာလုပ်မလဲဆိုတော့ read part 1 or a story about a philosophy lecture so အဲ့တော့ငါတို့ကဒီအတွေးခေါ်သင်ခန်းစာတစ်ခုပေါ့နော်အတွေးခေါ်ပို့ချချက်တစ်ခုအကြောင်းရေးထားတဲ့ story ပေါ့နော်ဒီဇလန်တစ်ပုဒ်အဲ့ဇလန်ရဲ့ပါတယ် part 1ပထမပိုင်းကိုဖတ်ရမယ်ပြီးတော့ answer the questions အောက်ကမေးခွန်းလေးတွေကိုဖြေရမယ်ဟုတ်တယ်နော်အဲ့တော့ကျတော့ကျတို့ပထမဆုံးမေးခွန်းတွေကိုအရင်ဆုံးဖတ်သွားရအောင် So, number 1. Why does the professor say that it's important to pay attention to the questions? မေးခွန်းကို pay attention အာရုံစိုက်ဖို့လိုတယ်လို့ဘာကြောင့်မလို့ professor ကပြောတာလဲတဲ့ Number 2. What are the things that does he use apart from purpose? Purpose အပြင် purpose ဆိုတာဒီကျောက်စလစ်ခဲတွေအပြင်သူတခြားဘယ်အရာတွေကိုသုံးသေးလဲ Number 3. What do you think he is trying to teach the student? သူကကျောင်းသားတွေကိုဘာသင်ပေးချင်နေတယ်လို့ထင်လဲဟုတ်ပြီနော်အဲ့တော့ရှင်တို့ဖတ်ကြည့်ရအောင်ပထမဆုံးဘာလဲ title list က the jar of peppers ဒီကောင်လေးပဲเนาะပုံလေးကိုရှင်တို့က title ဖြစ်သွားတယ်အဲ့တော့ကျတော့အရင်ဆုံးရှင်နဲ့တူတူဖတ်ကြမယ်ပေါ့နော်အဲ့တော့ဒီမှာဖတ်1ရောက်ပြီ as Professor X entered the lecture hall many of the students continue chatting noisily so အဲ့တော့ဒီမှာဆိုလို့ရှိရင်ဝါကြမှာနှစ်ပိုင်းပါတယ် as နဲ့ဒီမှာ as Professor X entered the lecture hall ဗါလေ lecture ခန်းမတွေကိုတင်တော့ lecture ပေးတဲ့ခန်းမတွေကိုငါတို့ဘယ်သူလဲ Professor X ပေါ့နော်ဒီမှာ X ဆိုပြီးတော့ရေးထားတာဒီသူကရှယ်တို့ professor ဘယ်သူပါဆိုပြီးတော့နာမည်ထည့်ပြီးတော့မရေးချင်ဘူးပေါ့နော်အားကြောင့်မလို့နာမည်ထည့်မရေးဘဲနဲ့ဒီ X လေးကိုဘာလုပ်ထားလဲဆိုအစားသွင်းထားတာ as professor X အဲ့တော့ဒီ professor ကဒီ lecture hall တဲ့ကိုပေါ့နော် lecture ပေးတဲ့ခန်းမတွေကိုဝင်လာတာနဲ့ many of the student ကျောင်းသားတွေအများစုက continue chatting noisily continue ဆက်လုပ်နေတယ်ဘာဆက်လုပ်နေလဲဆိုတော့ chatting noisily လုံးဝအတန်ကြီးကြီးစကားစမြည်ပြောနေတာကိုတို့ဘာဖြစ်နေရဲဆက်ပြီးတော့လုပ်နေတယ်ဆရာဝန်လာနဲ့တို့ရက်မသွားဘူးပေါ့နော်ဆက်ပြောနေကြရဲတဲ့ when he reached the front of the hall သူကဘာလဲ when he reached သူရောက်တဲ့အခါမှာ the front of the hall ခန်းမရဲ့ရှေ့ကိုရောက်တဲ့အခါမှာ instead of calling for attention the professor quietly placed his briefcase on the desk and then brought out from behind it a large empty glass jar and a bag of peppers. So အဲ့တော့ပထမဆုံးရှယ်တော့1နဲ့စားတဲ့1နဲ့စားတဲ့ဒီ cross ကိုဖတ်လိုက်လို့ရှင်သူက lecture hall ရဲ့ဒီခန်းမရဲ့ဘက်ကိုရောက်တဲ့အခါမှာရှေ့ကိုရောက်တဲ့အခါမှာ instead of calling for attention calling for attention ဆိုတာအာယုံစိုက်ခိုင်းတာကွာအာယုံစိုက်ဖို့သူကဘာဖြစ်မဲ့အစားပြောမဲ့အစား instead ဆိုတာပါလေပြောမဲ့အစား sorry အစားပေါ့နော် instead ကအစားအဲ့တော့ဒီလိုမျိုးပြောမဲ့အစား the professor quietly placed so professor ကငြိမ်ငြိမ်လေးပဲ place
ထားလိုက်တယ် his briefcase သူ့ရဲ့အိတ်ကို on the desk ဘယ်ပေါ်မှာစပွဲပေါ်မှာထားလိုက်တယ် and then ပြီးရဲ့နောက်မှာ brought out from behind it အဲ့ရဲ့နောက်ကနေပြီးတော့ယူလိုက်တယ်ထုတ်ယူလိုက်တယ် a large empty glass jar ကြီးမားပြီးတော့ဘာမှမရှိတဲ့ glass jar ဖန်ကရာတစ်ခုကိုဘာဖြစ်လိုက်တယ်ယူလိုက်တယ် and a bed of pebbles ဗာလေကြောက်စလစ်ရဲ့အိတ်ရောပဲဟုတ်တယ်နော်သူကအဲ့ဒါတွေကိုသူထုတ်ပြီးတော့ရှာလိုက်တယ် the room အခန်းက gradually fell silence as each of the student noticed what he was doing and realized that this was no ordinary philosophy lecture ဟုတ်ပြီနော်အဲ့ the room gradually fell silence ဆိုတော့အခန်းကတဖြည်းဖြည်းနဲ့ဘာဖြစ်သွားလဲငြိမ်သက်သွားတယ် as each of the student ကျောင်းသားတစ်ယောက်ချင်းစီက notice what he was doing သူဘာလုပ်နေလဲဆိုတာကိုသတိထားမိလိုက်တဲ့အခါမှာ and realize သဘောပေါက်သွားတယ် that this was no ordinary philosophy lecture ဒါဒီလုံးဝပုံမှန်အတွေးခေါ်သင်ခန်းစာတစ်ခုမဟုတ်ဘူးဆိုတာကိုသူဘာဖြစ်သွားတဲ့အခါမှာသဘောပေါက်သွားတဲ့အခါမှာ they watched curiously as he started dropping the pebbles carefully into that jar they watched သူကကြည့်နေ curious ဆိုတာဘာလဲဆိုတော့ဆက်စုတာစိတ်ဝင်စားနေကြည့်နေကြတာပေါ့နော် as he started dropping the pebble carefully into the jar သူကဒီ pebble ကျောက်စလက်ခဲတွေကိုဒီဖန်ကရာတဲ့ကိုဖြည်းဖြည်းချင်းနဲ့ဂယုတဆိုင်ချနေတဲ့ထည့်နေတဲ့အချိန်မှာသူတို့ကဘာဖြစ်နေလဲကြည့်နေကြရဲ့တဲ့ when the glass were full or pebble အဲ့ဒီဖန်ခွက်ကဘာနဲ့ပြည့်သွားတဲ့အခါမှာငါတို့ကျောက်စလက်ခဲတွေပြည့်သွားတဲ့အခါမှာတဲ့ he finally looked at all the students and asked them သူကနောက်ဆုံးမှာကျောင်းသားတွေကိုကြည့်လိုက်တယ်ကြည့်ပြီးတော့မဖြစ်လိုက်လဲဆိုတော့မေးလိုက်တယ်တဲ့ so အဲ့တော့ကျတော့ကျောင်းစရိတ်ခိန်းနဲ့ဘာဖြစ်သွားပြီဖန်ရပြည့်သွားတော့သူကပါမေးလဲဆိုတော့ so would you say that this jar is full အဲ့တော့မင်းတို့ပြောမလားတဲ့ဒီကြားကဒီကရာကပြည့်သွားပြီလို့ပြောမလားတဲ့အဲ့တော့တယောက်ကဘာပြောလဲဆိုတော့ yes one of them answer အဲ့ဒီကတယောက်ကဖြေလိုက်တယ်ဘာလို့ဖြေလိုက်တာလဲ yes ဆိုပါလေပြည့်သွားပြီလို့ဖြေလိုက်တယ်ဟုတ်တယ်လေတကယ်လဲဘာနဲ့ပြည့်နေတာကျောင်းစလိတ် carry နဲ့ပြည့်နေတာလေ so အဲ့တော့ do you agree Sabina the professor asked so Sabina ကိုပါလေ Sabina ဆိုကျောင်းသူတရားကိုသူကပါလေသဘောတူလားဆိုပြီးတော့ထပ်ပြီးတော့မေးတယ်အဲ့တော့ yes reply Sabina ကလည်းဘာလို့ပဲပြောတယ် yes လို့ပဲပြောတယ် done so အဲ့တော့နောက်ထပ်တစ်ယောက်ကိုလည်းမေးတယ်အဲ့တော့ပါလေ yes it's full of pebble ဒါကဘာနဲ့ပြည့်နေတာကျောက်ရွှေခဲရည်နဲ့ပြည့်နေတာတဲ့ maybeဟုတ်ချင်လဲဟုတ်မှာပေါ့ but you need to pay more attention to the actual question ဒါပေမဲ့မင်းတို့အဓိကမေးခွန်းတကယ်မေးတဲ့မေးခွန်းကိုတော့ဘာဖြစ်ရမလဲအာယုံစိုက်တင်တယ်လို့အာယုံစိုက်ဖို့လိုတယ်လို့သူကပြောတယ် said that professor ကပြောတယ်တဲ့Okay အဲ့တော့ဒါဒီရှယ်တော့ဘာကြီးလဲ number 1ရဲ့number 1အတွက်ဖြေရမယ့်ဟာကြီးဟုတ်တယ်နော်ဘာလို့လဲဆိုတော့ तू ကဘာကြောင့် actual question ကို view ဆိုင်ဖို့ပြောတာလဲ तू မေးတဲ့ question ကဘာလဲ The jar is full အဲ့ဒီ jar ကပြည့်နေလားလို့မေးတာဒါမဲ့ကျောင်းသားတွေကကြတော့ဘလို့ဖြေနေရလဲအဲ့ဒါကဘာရင်းနဲ့ပြည့်နေလဲ full of pebble တွေနဲ့ပြည့်နေတာ pebble တွေနဲ့ပြည့်နေမှာတခြားလွတ်နေရနေရမရှိဘူးလားရှိရလေဟုတ်တယ်မလားဒါမဲ့ကျောင်းသားတွေကလွတ်နေရနေရလုံးဝပြည့်နေတယ်လို့ဖြေနေတယ်။ so ပြည့်နေလားလို့မေးတာကွာတကယ်တမ်းပြည့်လားမပြည့်ဘူးနေရာလွတ်တွေရှိသေးရဲ့ဒါပေမဲ့ February နဲ့ဆိုရင်တော့ဘာဖြစ်နေရလဲပြည့်နေတာအကြောင်းသားတွေကတော့ February နဲ့ဆိုပြီးတော့ယူပြီးတော့ဖြေတယ်သူမေးတဲ့တကယ်တမ်း actual question က February နဲ့ဆိုင်လားမဆိုင်ဘူးပြည့်လားမပြည့်လားပဲသိရင်လားဟုတ်တယ်နော်အဲ့တော့ကျတော့ तू ကဘာကြောင့်အားအကြောင်းမလို့ဘာဖြစ်အားအကြောင်းမလို့ပဲ तू ကဗာလဲအကြောင်းသားတွေကို actual question ကိုpay attention လုပ်ကြပါလို့ပဲဖြစ်လိုက်တယ်ပြောလိုက်တယ်အဲ့တော့ကျတော့ actual question ကို pay attention လုပ်ခိုင်းတာလေးကို share တို့ကဖြေကြည့်ရအောင်အဲ့တော့ကျတော့ဘယ်လောက်လဲဆိုတော့ share တို့ဘယ်လိုဖြေကြမလဲ number 1ပေါ့နော်အဲ့တော့ဘယ်လိုလဲ he wanted them realize that whether it was Pepper နဲ့ပြည့်နေလားလို့သူမေးလားမမေးဘူး he asked if it was full
ပြည့်နေလားလို့ပဲဖြစ်တာလေမေးတာဟုတ်တယ်နော်အဲ့ဒါကြောင့်မလို့ तू ကပါလေ accurate question ကို pay attention လို့ဖို့ပြောလိုက်တာဟုတ်ပြီနော်အဲ့တော့ share တို့နောက်တစ်ခုကိုဆက်ပြီးတော့ဖတ်ကြပါမယ် so အဲ့တော့နောက်တစ်ခုကိုဆက်သွားမယ်ပေါ့နော် He then reached behind the desk once more. He then reached သူရောက်သွားတယ် behind the desk. So ခုံရဲ့နောက်ကိုရောက်သွားတယ် and pick up a bigger drawing piece. Drawing piece ဆိုတာလေပဲ6တယ်ပေါ့နော်ပဲ6ထုတ်ကိုသူဘာဖြစ်လိုက်လဲကောက်လိုက်တယ် He poured the piece into the jar and rolled the jar around. So အဲ့တော့သူက piece bearing ကိုဒီ jar ထဲမှာဖြစ်လိုက်တယ်ထည့်လိုက်တယ်ထည့်ပြီးတော့ကြတော့ဒီအဲ့ jar ကိုဖြစ်လိုက်တယ်roll လှိမ့်လိုက်တယ် so လှိမ့်လိုက်တော့ဘာဖြစ်သွားလဲဆိုပို့ပြီးတော့ပဲရဝင်သွားအောင်လားဝင်သွားတယ် as a piece fell through the gap so piece အဲ့ပဲတွေကဒီမှာကွာဂျားထဲမှာကြံနေတဲ့ဂျားတွေထဲမှာဝင်သွားတဲ့အခါမှာတဲ့ He continued to pour them in until no more would fit it. So နောက်ထပ်ဘာကမှသူထပ်ထည့်လို့မရတော့လားအောင်ဘာပဲမှထပ်ထည့်လို့မရအောင်သူဘာဖြစ်လိုက်တယ်အပြေးဖြစ်လိုက်တယ်တဲ့အဲ့တော့ဒါပဲထပ်ထည့်လိုက်တာပဲထပ်ထည့်ပြီးတော့သူကဗာမေးလဲဆို So would you say that the jar is full now as the professor? So အဲ့တော့ကျတော့ professor ဘယ်လိုထပ်မေးလဲဆိုတော့အခုတော့ jar ကပြည့်သွားပြီလို့မင်းတို့ပြောမလားတဲ့အဲ့တော့ yes it's full now အခုပြည့်သွားပြီတဲ့ yes the student answer ကျောင်းသားတွေကဟုတ်ပြီပြည့်သွားပြီလို့ပဲဖြစ်အဲ့ professor ကပြောလဲ okay ဆိုပြီးတော့ professor ပြောလိုက်တယ်ပြီးတော့သူဘာဆက်လုပ်လဲဆိုတော့ he smiled as he took a bag of sand from behind the desk သူကပြုံးလိုက်တယ် as he took a bag of sand တဲ့အိတ်ကိုယူလာပြီးတော့ from behind the desk ခုံရဲ့နောက်ကနေ and pour it into the jar ဂျားတဲ့ကိုဘာဖြစ်လိုက်တယ်လောင်းထည့်လိုက်တယ် obviously the sand ran through the paper and piece and filled out the remaining space in the jar ဂျားထဲမှာရှိတဲ့ကျန်တဲ့နေရာအကုန်လုံးသူဘာဖြစ်သွားတယ်ပြည့်သွားတယ်တဲ့ဆိုတော့နေရာတိုင်းဝင်နိုင်ဘူးလားဝင်နိုင်တယ်ဟုတ်တယ်နော်အဲ့တော့ကျတော့ share တို့နောက်ခုသူကဗာမေးလဲဆိုတော့ so is that jar full now he asked ပြည့်သွားပြီလားဆိုပြီးသူကထပ်မေးတယ်အဲ့တော့ yes it's definitely full အခုတော့ဗာဖြစ်လဲလုံးဝပြည့်သွားပြီ do you all agree အကုန်လုံးသဘောတူလားဆိုတော့ဗာလဲ yes ဆိုပြီးသဘောတူတယ်လို့ပြောတယ် okay နော်အဲ့တော့နောက်ခု the class began to giggle as the professor reached behind the desk once more so ကျောင်းသားတွေက giggle ဆိုတာဗာလဲဆိုတော့ share တို့တခိခိကြီးရကိုပြောတာရင်မောတာခိနဲ့အဲ့လိုမျိုးတူတူလေးလေးအဲ့လိုရင်မောတာโอเคကဲလို့အတန်ကျိန်းမို့ပါအဲ့လိုမျိုးရည်ကြတယ်တဲ့ as the professor reached behind the desk once more so professor ကနောက်ထပ်တစ်ခေါက်ပေါ့နော် behind the desk ခုံရဲနောက်ကိုရောက်သွားတဲ့အခါမှာကျောင်းသားတွေကရည်ကြတယ် this time ဒီချိန်မှာတော့ he produced a can of beer သူကဘီယာဘူးကိုဘာဖြစ်လိုက်တယ်ထုတ်လိုက်တယ် and the laughter increased as he opened the can သူက can အဲ့ဒီစီတိုဘူးကိုဖွင့်လိုက်တဲ့အခါမှာဒီဘီယာဘူးကိုဖွင့်လိုက်တဲ့အခါမှာရေတံတွေကပိုပြော့ချဲလာတယ် slowly pour the beer into the jar letting it soak into the sand until no more would go in so အဲ့တော့ဘီယာကိုဖြည်းဖြည်းချင်းကြားထဲကိုလောင်းထည့်တယ် so အဲ့တော့ဘီယာကဘယ်ထဲမှာစုပ်ဝင်သွားလဲတဲထဲမှာစုပ်ဝင်တယ်အဲ့တော့နောက်ထပ်ဘာမှစုပ်ဝင်လို့မရတော့လောက်အောင်ဒီပါဖြည့်လိုက်တယ်ဖြည့်လိုက်တယ်တဲ့ဟုတ်ပြီနော်အဲ့တော့ဒါဒီသူလှုပ်လိုက်တော့ကျောင်းသားတွေဖိတ်ကြလဲရေးကြတယ်Okay နော်အဲ့တော့ကျတော့ share တို့ number 2ကိုဖြေလို့မရဘူးလား what other thing does he use apart from paper ကလွဲပြီးတော့ဘာတွေသုံးလဲဆိုတော့ဘာတွေသုံးလဲဆိုတော့ share တို့အကုန်သိသွားပြီဘာတွေလဲဆိုတော့ paper ပြီးရင်ဘာတွေသုံးလဲ apart from paper ကလွဲလို့he use ဘာလဲ dry veas piece drying piece နောက်ပြီးလို့ရှိရင် sand and beer ဒါတွေသုံးတယ်ဟုတ်တယ်နော်ဒါက beer sorry share တို့ paper ကလွဲပြီးတော့သုံးတဲ့အရာပဲဟုတ်ပြီနော်အဲ့တော့နောက်ထပ်တစ်ခုက share တို့ပါတယ်လေမိကွင်းက yes what do you think he is trying to teach that student သူကကျောင်းသားတွေကိုဘာသင်ပေးဖို့ကြိုးစားနေတယ်လို့ထင်လဲ okay ဒါတော့ share ကပြောမပြဘူးဘာလို့လဲဆိုတော့နောက်ထပ်ဖတ်ရမယ့်ဖတ်စာမှာပါလာအောင်မှာမလို့ပေါ့နော်အဲ့တော့ကျောင်းသားတွေကတွေးကြည့်မယ်နောက်ပြီးလို့ရှိရင်ပြောကြည့်မယ်
ဒီ professor ဒီဒါမျိုးတွေလုပ်နေတာဘာသင်ပေးခြင်းလို့လဲသူပြောရှင်တဲ့ main point ကဘာမလို့လဲဆိုတာကိုကျောင်းသားတွေတွေးကြည့်မယ်တွေးကြည့်ပြီးတော့ကျတော့ video ကိုကတွေးလို့ရတယ်မို့နော် video ကိုခဏ pause လုပ်မယ် pause လုပ်ပြီးတော့ကျတော့ပြောကြည့်မယ်ပေါ့နော်တကယ်လို့မှကိုကမတွေးနိုင်ဘူးတွေးလို့မရအောင်ဆိုလို့ရှိရင်လည်းကိစ္စမရှိဘူးဒါကြီးအရင်မကြည့်ဘူးကွာတလားနောက်မှပြောပြပေးအောင်ပါပဲနော်ဆိုအဲ့တော့ကျတော့ပြီးပြီဆိုရင် share နောက်တစ်ခုကိုသွားပါမယ်နောက်ခုမှ share ဘာလုပ်ကြမလဲဆိုတော့ number 3ကိုရောက်သွားပြီ read part 2 of the story အဲ့ဒီ story ရဲ့ပါလေ part 2ကိုငါတို့ဆက်ဖတ်ရမယ် can you summarize the message or the lecture in one sentence so အဲ့တော့ကျတော့ summarize ဆိုတော့ဘာလုပ်ခိုင်းတာလဲငါတို့ကို Yes, of course. No, အနည်းချုပ်ခိုင်းတာဟုတ်တယ်နော် the message or the lecture အဲ့ဒီ message ရဲ့ဘာကိုလဲဟုတ်တယ်နော်summarize အနည်းချုပ် sorry အဲ့ဒီ story ရဲ့ပေါ့နော်သူပြောလိုက်တဲ့ story ရဲ့အနည်းချုပ်ကိုငါတို့ကိုဘာဖြစ်ခိုင်းတာလဲရေးခိုင်းတာ Okay အဲ့တော့ကျတော့ငါတို့ဖတ်ကြည့်ကြမယ်သွားဖတ်ကြည့်ကြမယ် Part 2 When the laughter have died down so laughter dying down ဆိုတာဘာလဲဆိုတော့ငြိမ်သက်သွားတာပေါ့နော်လုံးဝပျောက်သွားတာအဲ့ဒါမျိုးပြောချင်တာ The professor began to speak professor ကစပြီးတော့စကားပြောလိုက်တယ် Okay joking aside I want you to see that the jar is like your life လို့မျိုးဟာတားလုံးနေရာခဏထားလိုက်အောင်ပေါ့နော် I want you to see that ငါမင်းတို့ကိုမြင်စေချင်တယ်တဲ့It's like the jar အဲ့ဒီခုနကငါတို့ပြောလိုက်တဲ့ jar က is like your life မင်းရဲ့ဘဝနဲ့ဘာဖြစ်လဲတူတယ် Now we all got to do somewhat to earn money but apart from that in a free society we are allowed to fill your life with pretty much whatever you want to so ငါတို့ရဲ့ so we all got to do ငါတို့လုပ်ရတယ် somewhat တချို့လုပ်တွေကို to earn money ပတ်စံရှာဖို့ but apart from that အဲ့ဟာကလွယ်ပြီးအဲ့ဟာဒီမကောက်ပေါ့နော် in a free society ငါတို့လုံးဝလွတ်လပ်နေရဲ့လုံးဝလွတ်လပ်ရှိရဲ့ဒီလူမှုအတိုင်းဝိုင်းကြီးမှာ we are allowed to feel at your life you're allowed to feel your life မင်းရဲ့ဘဝကိုမင်းဖြည့်လို့ရတယ် with pretty much whatever you want to မင်းလုပ်ချင်တာတွေမင်းဖြည့်ချင်တာတွေအကုန်လုံးနဲ့ပါဖြည့်လို့ရတယ်ဖြည့်လို့ရတယ် Okay နော်ငါတို့ရဲ့ဘဝမှာငါတို့ပြဿနာရှာနေရတဲ့အချိန်ကုန်လိမ့်မယ်ဒါမဲ့လို့အဲ့အပြင်ငါတို့ဘာတွေဖြည့်လို့ရသေးလဲတခြားအပျော်ပိုင်းသွားတာတော့အမ relax လုပ်တာတော့ခရီးသွားတာတော့မိသားစုအချိန်ပေးတာဒါတွေလုပ်လို့မရဘူးလားရတယ်နော် Okay ဒါပေမဲ့ငါတို့ကအရေးကြီးတာတွေကိုဘာဖြစ်ရလဲအရင်လုပ်ရတယ်ဒါကိုပြောချင်တာအဲ့တော့ the pebble represent the big thing in your life pebble အဲ့ဒီ pebble ဆိုတော့ကျောက်ဆွေခဲတွေက represent ကိုစားပြုပါတယ်တဲ့ the big thing in your life မင်းရဲ့ဘဝမှာကြီးမားတဲ့အရာတွေကိုကိုစားပြုတယ်တဲ့So the really important things တကယ်ကိုအရေးကြီးအရာတွေပေါ့နော်ဥပမာဆိုရင် your partner မင်းရဲ့လက်သွဲပေါ့ your family မင်းမိသားစု your friends မင်းရဲ့တငယ်ချင်းတွေ your health မင်းရဲ့ကျန်းမာရေး your strongest passion မင်းရဲ့လုံးဝအရန်ကိုဘယ်လိုပြောရမလဲအရန်ဖြစ်ရှင်တဲ့ passion ပေါ့နော်ဆိုအဲ့ဒါတွေကပါလေ pebble နဲ့သွားပြီးတော့တူတယ်တဲ့ sure there are other things that seem really important တခြားအရေးကြီးရလို့ထင်ရရရှိသေးရပေါ့ but the pebbles are the thing which even if you lose everything else so pebble ကဘယ်လိုရလဲဆိုတော့ you lose everything else တခြားဟာတွေအကုန်လုံးကို lose ဘာဖြစ်သွားပြီပျောက်သွားပြီကုန်ဆုံးသွားပြီဆုံးရှုံးသွားပြီဆိုရင်တော့မှ mean that your life can stay be full and meaningful so အဲ့ဒါတွေရှိရင်မင်းပြည့်စုံတယ်အတိတ်ပဲရှိတယ်လို့ခံစားရတော့မယ်ဟုတ်တယ်နော် so အဲ့တော့ share ဘယ်လိုပြန်စဉ်းစားကြည့်မလဲဆိုတော့ငါတို့ရဲ့ဘဝက so purpose ဆိုတာဘာလဲမိသားစုလိုဟာမျိုးတွေကိုယ့်ရဲ့ချစ်ခင်ရတဲ့တငယ်ချင်းတွေကိုယ့်ရဲ့ကျမ်းမာရေးကိုယ့်ရဲ့ passions တွေကိုယ့်ရဲ့ partner တွေဟုတ်ပြီနော်ဒါမျိုးတွေကျန်တဲ့အရာတွေခုနက share sorry sun လိုမျိုးတို့ br လိုမျိုးတို့အဲ့တော့peace berry လိုမျိုးတို့ဒါတွေမရှိရင်တော့မှငါတို့ February ဖြစ်လာရုံနဲ့ဂျားကပြည့်တယ်လို့မထင်ရဘူးလားထင်ရဂျားကဘာဖြစ်နေတာပဲလဲပြည့်နေတာပဲဒီလိုပဲငါတို့ရဲ့ဘဝမှာတခြားအရေးမပါတဲ့ဟာတွေမရှိရင်တော့မှလို့ဒီ February လိုမျိုးအရေးကြီးရဲ့ partner တို့ family တို့ friends တို့ health တို့ passion တို့ရှိနေလို့ရှိရင်ငါတို့ရဲ့ဘဝကဘာဖြစ်လဲပြည့်စုံတယ် meaningful ဖြစ်တယ်လို့မဖြစ်ရတယ်ထင်ရတယ်ဟုတ်ပြီနော်အဲ့တော့ February ဒီဘာပြရလဲဒါကိုပြရပေါ့နော်အဲ့တော့နောက်ခု share တို့ February ထက်ပို့ပြီးတော့ပြည့်အောင်မလုပ်လို့ရဆိုတော့ peace
ဟုတ်ပြီနော်ပြီး spare ကကြတော့ the other thing which are also important in your life မင်းရဲ့ဘဝမှာတခြားအရေးပါတဲ့အရာတွေပါတဲ့ your job မင်းရဲ့အလုပ်အကိုင် your house မင်းအိမ် your car but you don't need to have these things in order for life to be meaningful and they are not as difficult to replace if you lose that so ဒါပေမဲ့လို့အဲ့ဒီအရာတွေကမင်းမလိုအပ်ဘူးပေါ့နော် in order for life ဘဝအတွက်ဘဝအတိတ်ပဲရှိဖို့အတွက်ဒါတွေကအရင်ကြီးမလိုအပ်ဘူး they are not as difficult to replace so အစားထိုးဖို့လည်းမခက်ဘူး if you lose that အဲ့ဒါတွေကိုဆုံးရှုံးလို့ရှိရင်ဒါပေမဲ့အပေါ်ကမိသားစုတို့ partner တို့ကိုယ့်ရဲ့ကျန်းမာရေးတို့ဆုံးရှုံးရင်တော့အစားထိုးလို့ရလားမရဘူးအဲ့ဒါကြောင့်အဲ့ဒါတွေကအရေးကြီးဆုံးလို့ပြောတာဟုတ်ပြီနော်အဲ့တော့ကျတော့ငါတို့ကခုနကပြောသလိုရှယ်တို့ကိုယ့်ရဲ့ဘဝမှာမိသားစုရှိပြီး partner ရှိပြီးကျန်းမာရေးလည်းကောင်းနေရဲ့တငယ်ချင်းတွေလည်းရှိပြီးဆိုရင်ဘာထပ်ဖြစ်မလဲခုနကပြောတဲ့ peace တွေထပ်ပြင်မှာပေါ့ပဲတွေကကြတော့ဘယ်လိုဟာမျိုးတွေလဲကားတွေအိမ်တွေအလုပ်တွေပတ်စံတွေပေါ့နော်ဒါတွေကိုထပ်ဖြည့်လိုက်တော့ကိုယ့်ရဲ့ဘဝပြည့်စုံသွားတယ်လို့ပို့ပြောထင်ရတယ်ဟုတ်တယ်နော်အဲ့တော့နောက်တစ်ခု peace အပြင်ကိုဘာတွေထပ်ထည့်လို့ရသေးလဲ understand တဲတွေကရော is there everything as in life the small step ကိုယ့်ရဲ့ဘဝကအရာအလုံးပဲ small step တိတိလေးပေါ့နော် you can have great fun with it အဲ့ဒါနဲ့မင်းပြောနိုင်တယ်ဘယ်လိုဟာလဲဆိုတော့ watching TV ကြည့်ရတော့ going on Facebook ကြည့်ရတော့ play video game ဆိုတာတော့ but here's the lesson on this so ဒါကတော့ငါတို့ lesson ပေးမယ်ပေါ့နော်အဲ့တော့တိတိလေးအရာတွေကဘာလဲဆိုတော့ Facebook ကြည့်ရတော့ဒီလိုမျိုးကို relax အနေနဲ့လုပ်တဲ့အရာတွေပေါ့ဒါတွေကရေးကြည့်လားမကြည့်ဘူးဒါမျိုးပြောချင်တာ so အဲ့တော့ကျတော့ငါတို့ဒီမှာကြည့်မယ်အဲ့တော့ဒါ lesson ငါတို့ကိုပြောတော့မယ်So if you look around, you'll notice that a lot of people's life, so တခြားလူတွေအများရဲ့ဘဝကိုမင်းသတိထားမိလိမ့်မယ်တဲ့ and maybe your own ကိုယ့်ရဲ့ဘဝကိုလည်းသတိထားမိလိမ့်မယ် can easily get fed up with too much sun and too much pee. So လူတွေကဘာနဲ့ပြည့်နေကြတယ်တဲတွေဒါမှမဟုတ် bear တွေနဲ့ပြည့်အောင်လုပ်နေကြတယ်။ဥပမာဆိုရင်ကွာငါတို့ကအဓိကရေးကြီးဆုံး pepper. So အဲ့တော့ pepper ကိုအရင်မဖြည့်ပဲနဲ့တဲတွေကိုဖြည့်လိုက်မယ်။ Sorry, peas bear ကိုအရင်ဖြည့်လိုက်မယ်ထားပါတော့ bear ဆိုတာပါလေငါတို့ရဲ့အလောက်အကိုင်းတွေအိမ်နေကားတွေတို့ဒီလိုမျိုးကောပကသနာတွေဒီလိုမျိုးဟာတွေကိုအရင်ဖြည့်လိုက်မယ်ထားပါတော့အဲ့လိုအရင်ဖြည့်လိုက်လို့ရှိရင်ဒီချာတို့မှာနောက်ထပ်ဖြည့်ဖို့အတွက် peppers တွေအတွက်နေရာရှိပါအောင်မလားမရှိတော့ဘူးလေဟုတ်တယ်မလား peas တွေအကုန်လုံးပြည့်သွားရင် pepper အတွက်နေရာမရှိနိုင်တော့ဘူးတဲတွေအကုန်ပြည့်သွားလို့ရှိရင်လည်း peppers အတွက်နေရာရှိနိုင်မလားအရေးကြီးဆုံးဟာတွေအတွက်နေရာရှိနိုင်မလားမရှိနိုင်တော့ဘူးဟုတ်တယ်နော်အဲ့တော့ဒါမျိုးကိုပြောချင်တာ you mustn't let this happen so ဒါမျိုးကိုမင်းလောက်ခွင့်မပြုသင့်ဘူးဖြစ်ခွင့်မပြုသင့်ဘူးပေါ့နော် because it's the jars full of sand and pee so jar အဲ့ဒီကြက full of sand and peas တဲတွေဒါမှမဟုတ်လို့ရှိရင် bear တွေနဲ့ပြည့်နေလို့ရှိရင် there's no space for pepper အတွက်နေရာရှိမှာမဟုတ်တော့ဘူးဟုတ်တယ်နော် you've got to keep an eye on how much time you are devoted to the small things in life so because if you're not careful you won't have enough space for the big things that are most important in life so you got to keep an eye on so အဲ့တော့မင်းဘာဖြစ်ရမလဲတတိထားရမယ် how much time you're devoted to the small things in life မင်းအချိန်ဘလောက်များ devoted ဆို spend နဲ့အတူတူပဲအချိန်ဖြုံးနေလဲပေါ့နော်အရေးမကြီးအရာတွေပေါ်မှာမင်းဘလောက်အချိန်ဖြုံးနေလဲဆိုတာမင်းတတိထားရမယ် because if you're not careful မင်းဂရုမစိုက်လို့ရှိရင် you won't have enough space for big things that are most important in life ဘဝမှာအရေးကြီးဆုံးအရာတွေအတွက်ဘာမှဖြစ်ပဲနေသွားလိမ့်မယ် so နေရာမရှိပဲနေသွားလိမ့်မယ်တဲ့ဟုတ်တယ်နော်you should make sure you are spending enough time on the things that bring you real happiness doing something special with your partner playing with your children seeing good friends so you should make sure တခြားပြီးလို့တင်တယ် you are spending enough time မင်းကအချိန်တွေကိုလောလောက်သုံးနေရယ်ဆိုတော့တခြားလုပ်တင်တယ် on that thing that bring you real happiness မင်းကိုအစိအမှန်ပျော်ရွှင်ခြင်းယူပေးနိုင်တဲ့အရာတွေပေါ်မှာအချိန်တခြားကုန်နေရလားဆိုတာကိုငါတို့တခြားလုပ်တင်တယ်ပေါ့နော် doing something special with your partner ကိုယ့်ရဲ့ partner ပေါ့နော်ကိုယ့်ရဲ့လက်သွဲပေါ်နဲ့အတူတူ special အရာထူးစီစဉ်တစ်ခုလောက်တာမျိုး playing with your children ကလေးနဲ့ကစားပေးရတော့ see good friends တငယ်ချင်းကောင်းတွေနဲ့ဘာဖြစ်တာတော့တွေ့တာတော့ဒါမျိုးတွေကိုငါတို့လုပ်ပေးရမယ်ပေါ့နော်
မျိုးပြောချင်တယ် you can always make time to do all the other thing if you think you have to do chores like cleaning the house washing the cars and you might decide you don't really have to do them as often as you think so အဲ့တော့ကျတော့ you always make time so မင်းအချိန်ရလိမ့်မယ် to do all the other thing တခြားအရာတွေလုပ်ဖို့အတွက် so you think you have to do မင်းလုပ်ဖို့လိုအပ်တယ်လို့ထင်တဲ့ဟာတွေ so ဘာလို့ဟာလဲဆိုတော့ chores like cleaning the house အိမ်သန့်ရှင်းလုပ်တာတော့ washing the car ကားသန့်ရှင်းလုပ်တာတော့ and you might decide မင်းဆုံးဖြတ်ခြင်းဆုံးဖြတ်လိမ့်မယ် you don't really have to do that as often as you think ကိုလုပ်တဲ့နေထင်သလားအချိန်များများလုပ်စီရမလို့တော့ထင်လိမ့်မယ် so take care of the paper first ပထမဆုံး paper တွေကို view ဆိုင်ပါ and decide what your priorities are in life and the rest is just that so အဲ့တော့ paper တွေကို view ဆိုင်ပါပြီးလို့ရှိရင်နောက်ထပ်လုပ်ရ paper တွေကပါပြီးတော့ကျတော့ဆုံးဖြတ်ပါကိုယ့်ရဲ့ဘဝမှာဘာက priority ဖြစ်လဲအရေးကြီးဆုံးလဲပေါ့နော်ပြီးတော့ကျတော့ the rest is just that so ကျန်တဲ့အရာတွေကဘာပဲလဲ theory ပါပဲတဲ့ဟုတ်ပြီနော်ဒါမျိုးပြောချင်တယ်အဲ့တော့ what about the beer တဲ့ as Christy so Christy ကဘာပြောလိုက်လဲ beer ကရောဘယ်လိုနေရမှာလဲဟုတ်တယ်နော်သူကဒါမျိုးပြောလိုက်တယ် okay အဲ့တော့ကျတော့ရှယ်တို့အကုန်တော့ဖတ်ပြီးသွားပြီဖတ်ပြီးသွားတဲ့နောက်မှာငါတို့ဘာလုပ်ခိုင်းတာလဲ summarize လုပ်ခိုင်းတယ် summarize လုပ်ခိုင်းတော့ငါတို့ဘယ်လိုလုပ်ကြမလဲ so ဘာလို့လုပ်ရမှာလဲဆိုတော့ငါတို့ပြီးတော့ကျတော့ပါလဲone sentence နဲ့ so အဲ့တော့ကျတော့ share ကတူတူလေးပဲရေးရမှာကွာဘယ်လိုတူတူလေးလဲဆိုတော့ကျတော့ဘယ်လိုလဲဆိုတော့ကျတော့ခုနကသုံးတဲ့ pay attention to the most importantဟုတ်ပြီနော်အဲ့တော့ကျတော့ဒီမှာဆိုရင် pay attention to the most important priorities in your life so ကိုယ့်ရဲ့ဘဝမှာအရေးပါတဲ့ဗာလဲငါတို့priorities ဦးစားပေးတွေကိုဘာဖြစ်ပါ attention ယူဆိုင်မယ် to the most important priorities in your life instead of small step ပေါ့နော်အရေးမပါရင်လုပ်နေမှာအစားတကယ်အရေးပါတဲ့အရာတွေကိုဘာဖြစ်မယ် pay attention လုပ်မယ်ငါတို့ဘာဖြစ်ကြမလဲဆိုတော့ကျတော့အာယုံစိုက်ကြမယ်ပေါ့နော်ဒါမျိုးကိုရှယ်တို့ပြောတယ်ဒါက share တို့ဘာလဲဆိုတော့ဒီဟာကြီးကိုဖတ်ပြီးရနောက်ကိုသိလိုက်ရတဲ့ summaries လေးပေါ့နော်ဒါ share ကတော့ share စိတ်ထဲမှာပေါ်တဲ့ဟာလေးကိုရေးပြတာပေါ့နော်အဲ့တော့ကျောင်းသားကြီးလည်းကို summaries လုပ်ချင်တဲ့ပုံစံမျိုးလုပ်လို့ရတယ်တကြောင်တော့တကြောင်နဲ့ပေါ့နော် so အဲ့တော့ကျတော့ share တို့ဒီမှာဆိုရင်ဖတ်ပဲအကြောင်းပြောသွားတယ် peace အကြောင်းပြောသွားတယ် send အကြောင်းပြောသွားတယ်ငါတို့ဘာလုပ်ရမလဲဆိုတော့ working pair without looking at the task so စာကိုငါတို့ပြန်မကြည့်ဘူးပြန်မကြည့်ဘဲနဲ့ဘာလုပ်ရမှာလဲဆိုတော့ကျတော့ trying to fill in the chart ဒီ chart ကိုဖြည့်အောင်လုပ်မယ် check with the task ပြီးမှ task နဲ့ပြန်ဆင်မယ်အဲ့တော့ကျတော့ကျောင်းသားတွေကို share ကအချိန်ပေးပါမယ် so video လေးကိုခဏ pause လုပ်လိုက်ပါ pause လုပ်ပြီးတော့ဒီဇာတ်လေးကို number 4ဇာတ်လေးကိုဖြည့်ဖို့ကြိုးစားကြည့်ပါပေါ့နော်အဲ့တော့ပြီးရင် share နဲ့တူတူဖြည့်ပါမယ် okay pause လုပ်ပြီးတော့ဖြည့်ရဆိုရပြီလို့ထင်ပါတယ်အဲ့တော့ share နဲ့တူတူဖြည့်လိုက်မယ် paper ဆိုပါတယ်အရေးကြီးတဲ့အရာတွေဟုတ်တယ်မလားအဲ့တော့ကျတော့ဘယ်လိုပြောမလဲဆိုတော့ the big and really I am sorry important thing in your life မင်းပေါ်ဘယ်လိုဟာတွေလဲဆိုတော့ your partner I'm sorry your partner your family and နောက်ပြီးလို့ရှိရင် your friends ဟုတ်တယ်နော် or your heart
ဟုတ်တယ်နော် you are stronger passion ကိုယ့်ရဲ့ passion လေးတို့ဒါတွေကိုငါတို့ဘာဖြစ်ရမလဲဆိုတော့ဂရုစိုက်ရမယ်ပေါ့နော်တခြားအရာတွေတည်တည်မွားမွားလေးလိုက်ပြီးလုပ်နေတာအထက်ဒါတွေကိုလုပ်ဖို့ဘာဖြစ်ရမလဲစူးစမ်းရမယ်ဒါတွေကိုပို့ပြီးတော့ဂရုစိုက်ရမယ်ဟုတ်ပြီနော်အဲ့တော့ peace ကတော့ဘယ်လို high လဲဆိုတော့ important things တွေဒါမဲ့လို့ဘာလို့ high လဲဆိုတော့ဆုံးရှုံးလို့ရတယ်ပေါ့နော်ဘယ်လိုလဲဆိုတော့ share ဘယ်လိုဖြေလိုက်မလဲဆိုတော့ other I other important things your job လို့ or your job လို့ဟုတ်တယ်မလားအိမ်တို့ကားတို့ဒါတွေကိုပြောချင်တယ်နောက်ခုစမ်းကကြတော့ဗာလေတခြားအရာတွေ everything else in life like small step ပေါ့နော်အဲ့တော့ share ဘယ်လိုပြောမလဲဘယ်လို high လဲဆိုတော့ small step တွေတော့ဘယ်လို high လဲဆိုတော့ share watching TV ကြည့်တာမျိုးနောက်ပြီးလို့ရှိရင် going so on Facebook okay ဒါမျိုးတွေကဘာတွေလဲ share စမ်းနေပေါ့နော်အဲ့တော့ငါတို့ကကွာအရင်ကြီးရဲ့တဲတွေဒါလိုက်ဖြစ်နေလို့ရှိရင် berry တို့တခြား berries တွေအတွက်နေရာရှိပါအောင်မလားမရှိတော့ဟုတ်တယ်နော်အဲ့တော့ share ဖြည့်ပြခဲ့တာက၄မျိုး pepper ရဲ့ peas ရဲ့စမ်းရဲ့ထဲမှာဘာမပါသေးဘူးလဲ beer မပါသေးဘူးဟုတ်တယ်နော်အဲ့တော့ share ကဘာလုပ်မလဲဆိုတော့ 5.6 မှာ what do you think the professor says about the beer အကြောင်းဘာပြောလဲဆိုတာနားထောင်မယ်ပြီးတော့ကျတော့ so at the end of the lecture ရဲ့နောက်ဆုံးပိုင်းကိုရေတို့နားထောင်မယ်နားထောင်ပြီးတော့ကျတော့ဘာလဲဆိုတာကိုဖြေထုတ်မယ်ပေါ့နော်